လူကမယ်အများအားတင်လာရိုက်နေဒီတိုင်းလေးပဲပေါ့နော်အဲကြောင်ညာရိုက်တယ်ဓာတ်ပုံရိုက်တယ်ပြီးလို့ရှင်ဒီရုပ်ရှင်လေးရိုက်တယ်ဗီဒီယိုရိုက်တယ်ဒီရိုက်တဲ့ပုံတွေကမကွဲထွက်ဘူးပေါ့နော်အဲ့ဒီပုံစံတွေကကွဲထွက်ပြီးတော့နောက်တစ်ဆင့်တက်ကြည့်ချင်လို့ဒီ MP လေးကိုရိုက်ဖို့လက်ခံလိုက်တာအဲပြီးတော့ဒီ MDV ရဲ့မှာလည်းတစ်ခါမှသေယုံမဆောင်မှုရဲ့ပုံစံမျိုးလေးတွေသေယုံဆောင်ထားပါအဲအားလုံးဟို full trade အကွာ trailer ပဲရှိသေးရပေါ့နော်အပြည့်ထွက်လာလို့ရှင်ကျွန်တော်တို့ဘလိုလေးတွေစူးစမ်းထားလဲဆိုတော့အားလုံးသိမြင်သွားကြပါမယ်။ Now rock your body. Oh. ဒီမှာဒီအမှုပညာလို့ကိုတော့အယံဝန္တနာပါ။အယံဝန္တနာပါ။အချိန်ကုန်ခံ၊ငွေကုန်ခံ၊လူအင်အားနဲ့တော့အယံကြီးကိုစူးစမ်းပန်းစားလုပ်တဲ့အခါကျတော့ကိုကဓာတ်တွေကိုမြင်ပြီးတော့အယံကိုတို့လေးစားပါမယ်။ကြိုက်တဲ့လူလည်းရှိသလိုမကြိုက်တဲ့လူလည်းရှိမှာပဲ။ကိုကတော့ကိုယ်လမ်းဆောင်တိုင်းကိုဆက်သွားနေမှာပဲ။လက်ခံတဲ့လူလက်ခံမစေ၊လက်မခံတဲ့လူလက်မခံနဲ့။ဒါရှင်းရှင်းလေးပဲပေါ့နော်။ဆိုတော့ကိုကကိုလို့ဆက်ရှက်ကိုဆက်လောက်အောင်ပါ။ဒီတော့နောက်တက်ကလန်လာရင်ရောဒီနေ့တော့ကျွန်တော်ဆောင်းလေးတော့ကိုလာမြင်တဲ့ဒါသူကညည်းရိုက်တာပေါ့နော်တို့ရရတဲ့ကျွန်တော်ဆက်တော့ကျွန်တော်လာရင်ရောမနေ့လက်ခံအခုနဆက်ကိုကြည်ရအရန်ကြိုက်တယ်အရန်လည်းမိုက်တယ်ရိုက်ချက်လေးတွေရောဒါတော့မှဒါအမီးလေးပဲရှိသေးတာကြည်ရဟိုဘယ်လိုပြမလဲရင်ထဲကိုလှုပ်တယ်ပေါ့နော်အဲ့ဒါကြောင့်မလို့ထပ်ပြီးကန်နှန်းလာရင်လည်းရိုက်ဖို့စီစဉ်ရှိပါတယ်ရိုက်မှာပါ။ဟုတ်ကဲ့ပါအဲ့ဒါကြည့်စရတဲ့ပိုင်းတော့ရတာကြာပြီလားလားကိုပြန်ကြည့်တဲ့ခါမှာရောဟိုဒေါ်ဒီပေါ့နော်ရိုက်တာနဲ့ပြန်ကြည့်ရတာမတူဘူးပေါ့နော် feel ရဟုတ်လိုက်နေတယ်ဘယ်လိုပြမလဲကြည့်တော့ဒါခဏလေးတစ်ဖက်တစ်ဖက်သေးလေးပြီးသွားပဲမယ်တကယ်ရိုက်တဲ့အချိန်မှာအရန်ကြီးကိုပြင်မှန်းပါတယ်အဲတခါမှသေယုံမဆောင်မှုတဲ့ဟာမျိုးသေယုံဆောင်ရတဲ့ခါကျတော့အရန်ကိုပြင်မှန်းတယ်ပြီးတော့စွန့်စားပြီးသေယုံဆောင်ရတာတွေလည်းရှိတယ်ပြီးရင်အဲ့လိုမျိုး beach မှာတွားရိုက်တဲ့ခါကျတော့လည်းအဲ့လိုမျိုးညဖက်ကြီးခေစီရတာတော့အဲ့လိုမျိုးလေးတွေပေါ့နော်ပြောမပြနိုင်တဲ့အဲ့လိုအခက်ခဲတိတိမမလေးတွေအများကြီးပေါ့နော်ဒါပေမဲ့လည်းဒီလိုမျိုး reset လေးကအရန်ကောင်းတဲ့ခါကျတော့လည်းစိနေအားရမှုရှိပါတယ်ဝမ်းသာပါတယ်Oh you know that you wanna တချင်းတို့ရေကုန်မှုကဖေးရလဲဟိုချင်းတို့ရေကုန်မှုကအရင်ပြစ်နေပြီလားဘယ်စက်ကြိုက်တယ်ဆိုတော့တချင်းကတချင်းတို့ရေကုန်မှုကအရင်ပြစ်နေပြီလားအေးပေါ့အေးပေါ့ဒီတချင်းမဖြစ်ဖြစ်ဘာပဲဖြစ်ဖြစ်အဲ့လိုအစ်စ်တစ်ခုခုထွက်တော့မယ်ဆိုလို့ရှင်တော့ရင်ခုန်ရမှာပေါ့ဟိုပရိသတ်ရဲ့ feedback ကဘယ်လိုဖြစ်မလဲဆိုတော့စိတ်ဝင်စားတာပေါ့နော်ကွာကျွန်တော် main မှာထိုင်ကူးမှာတွေ့ရတယ် main လာတော့ကွာ main ပဲ main လာဆိုတော့ထိုင်ရတယ်ကြောက်လည်းပါပြီးတော့လေညမအပြိုင်လာတော့ညမအပြိုင်မှာညမအပြိုင်မှာဟုတ်ကဲ့ပါထိုင်ရအဲ့ကောင်မလေးရတဲ့ခါကျတော့မျိုးလက်ခံစားမိတယ်ဆွဲပေါင်းသူ့လိုလိုမြင်နေတော့ကွာလည်းအရန်မိုက်တယ် happy type ပဲဆိုတော့လေလှုပ်လှုပ်ရအရန်ဆင်ပြေရယ်သူနဲ့အဲ့လိုမျိုးရိုက်ကူးရပြီးတော့တာမှာတသက် date ပြီးတော့ထပ်ပြီးထပ်ပြစ်သေးရယ်ဖြစ်နေပါတယ်သူမပြိုင်ခင်လေးပေါ့နော်ရိုက်ခင်ပေါ့ကောင်းပါတယ် been to every nation nobody's ever made me feel the way that you do You know my mood.